နောက်ဆက်တွဲအလုံးအဆင်ပြေပြီးခင်ကြပါစေလို့ရှေးဥစွာဆန္ဒပြုလိုက်ပါတယ်ဒီတစ်ခါ Live Key 3အနေနဲ့တင်ဆက်ပေးဖို့ရွေးချယ်ထားတဲ့စာအုပ်လေးကတော့ဥလမင်းဘာသာပြန်ရေးသားထားတဲ့လက်တွေ့ဆောင်ရွက်နိုင်မြင့်စွန်စူးဤလမ်းပြမှတ်တမ်းများစာအုပ်ထဲကစာပိုက်လေးတွေပဲဖြစ်ပါတယ်ရှေးဥစွာဤစာအုပ်ထဲမှာပါဝင်တဲ့စာပိုက်တစ်ပိုက်ချင်းစီရဲ့ခေါင်းစဉ်တွေကိုအရင်ဖတ်ပြသွားမှာဖြစ်ပါတယ်အကျိုးတစုံတရာရရှိမယ်လို့ယူဆတဲ့အတွက်တင်ဆက်ပေးလိုက်ရခြင်းဖြစ်ပါတယ်။အပိုင်း1ရိုးစင်းမှုရှိခြင်းရိုးစင်းတဲ့အတွေးခေါ်တွေကိုပိုင်ပိုင်နိုင်နိုင်အသုံးချမယ်ဆိုရင်လုပ်ငန်းတွေအောင်မြင်ဖို့အလားအလာများပါတယ်။အခန်း1ထိရောက်စွာဆက်သွယ်ဆောင်ရွက်တတ်ခြင်း2အချိန်ကိုက်ဆောင်ရွက်ခြင်း3ကြည်လင်ပြတ်သားခြင်း4လှုပ်ဆော်အားပေးဖို့5ခေါင်းဆောင်မှုအပိုင်း2ပူပေါင်းဆောင်ရွက်ခြင်းဏ္ဍံတူညီတဲ့ရည်မှန်းချက်ပန်းတိုင်ကိုရောက်ဖို့ဥတီဆောင်ရွက်နေကြတဲ့လူတော်လူကောင်းများ6ခိုင်မာတဲ့အင်အားထူတရက်ဖွဲ့စည်းဆောင်ရွက်ခြင်း9ခမားအတွက်အရေးအကြီးဆုံးတိုက်ပွဲကိုဆင်နွှဲပါ10စွာအားအရင်အမြင့်တွေကိုညှိနှိုင်းပေါင်းဆက်ခြင်း9ခမားရဲ့စီမံခန့်ခွဲမှုအဖွဲ့အတွင်းဆက်တွယ်မှုကွင်းဆက်မပြတ်အောင်စီစဉ်ဆောင်ရွက်ပါ10အစိုးရကတရားတွေကိုအသုံးပြုပြီးခမားတို့အသင်းအဖွဲ့ရဲ့စီးလုံးညီညွတ်မှုကိုတိစောက်ပါအပိုင်း3လူတွေကအဓိကနေတံရည်မှန်းချက်တာဝန်ဒီပထမလူတွေကအဓိကအခန်း7စွမ်းရည်ပြေဝတဲ့တပ်မှုတွေခန့်အပ်ခြင်း12ခမားရဲ့ဝန်ထမ်းတွေကိုဂရုစိုက်ပါ13ရလာတဲ့အကျိုးအမြတ်တွေကိုမျှဝေခံစားပါ14ဆွဲဆောင်စည်းရုံးခြင်း15လူတွေရဲ့တိုက်တွန်းနှိုးဆော်မှုကြောင့်လုပ်ငန်းဆောင်ရွက်မှုဆိုတာဖြစ်လာတာပါအပိုင်း4ပြောင်းလဲပြင်လဲရှိခြင်းဏ္ဍံအခွင့်အလမ်းတစ်ခုပွင့်နေတာတွေ့ရင်အဲ့ဒါကိုအရယူလိုက်ပါအခန်း16ပြင်ပြန်ခြင်းဟာအဖို့တန်ပါတယ်ဆက်ခွန်တိုက်ခိုက်နည်းမျိုးစုံအသုံးပြုပါ17အခွင့်အလမ်းတွေကိုအကျိုးရှိစွာအသုံးချခြင်း19အငိုက်ဖမ်းတိုက်ခိုက်မှုကိုအသုံးပြုခြင်း20အခြေအနေပေါ်မူတည်ပြီးခေါင်းဆောင်ခြင်း21ခမားလောက်ရမယ်ကြိုတင်ပြင်ဆင်မှုတွေကိုလုပ်ထားပါ22ခမားအတိပေးချင်တဲ့အချက်ကိုလူတိုင်းသိအောင်လုပ်ပါအပိုင်း5သူတစ်ပါးထက်တာလွန်သောစွမ်းရည်ရှိခြင်းစွမ်းအားရှိခြင်းဏ္ဍံတစုံတရာကိုထူးချွန်ပါစေအခန်း23ခမားမှာကိုယ်ပိုင်စွမ်းအားတွေရှိအောင်မွေးမြူပါ24ရေရှည်အကျိုးစီးပွားကိုမျှော်မှန်းပြီးရင်းနှီးမြှုပ်နှံမှုလုပ်ပါ25အတွေ့အကြုံရှိဖို့အရေးကြီးပါတယ်26မိမိရဲ့အလုပ်ကိုအလေးထားပါ29ခမားရဲ့အားထုတ်မှုကိုနှစ်ဆတိုးပြီးဆောင်ရွက်ပါအခန်း28ခန်းရှိတဲ့ထဲရနေပြီးတော့အခန်း22ဖြစ်တဲ့ခမားအတိပေးခြင်းနဲ့အချက်ကိုလူတိုင်းသိအောင်လုပ်ပါဆိုတဲ့အခန်းလေးကို Live Key 3အနေနဲ့တင်ဆက်ပေးမှာဖြစ်ပါတယ် Live Key 3ခမားအတိပေးခြင်းနဲ့အချက်ကိုလူတိုင်းသိအောင်လုပ်ပါတဲ့ရဆက်တယ်မှုလမ်းကြောင်းကိုဘယ်တော့မှမပိတ်ပါစေနဲ့စွန်စူးလူသမိုင်းတစ်လျှောက်မှာလူတွေဟာမိမိတို့အသိပေးခြင်းတဲ့သတင်းစကားနဲ့အဲ့ဒီသတင်းစကားရဲ့အဓိပ္ပာယ်ကိုတခြားလူတွေသိဖို့အတွက်အလွန်ဝေးကွာလာတဲ့ခီးရှည်ကြီးတွေတွာလာခဲ့ကြပါတယ်ရှေဟောင်းဂရိနဲ့ပါရှားနိုင်ငံတွေမှာဆက်တယ်ရေးနဲ့ပတ်သက်လို့ကြင့်သုံးခဲ့တဲ့နီလန်တစ်ခုကအဲ့ဒီသတင်းကိုတွားပို့မဲ့ဆက်သားရဲ့ခေါင်းကိုပြောင်းအောင်ရိတ်ပြီးဥကောင်းအရေးပြားပေါ်မှာသတင်းစာသားကိုရေးတယ်စိတ်မင်ကြောင်ထိုးတယ်လို့ပေါ့ပြီးရင်သပင်ပြန်ပေါက်ဖို့အချိန်ဆောင်ပြီးတင့်တော်တဲ့အချိန်မှာသူ့ကိုဆစ်လွတ်လိုက်တယ်သူ့သတင်းပို့ပေးရမယ့်နေရာကိုရောက်တဲ့အခါမှာသူ့ခေါင်းကသပင်ကိုရိတ်ပြီးမှရေးထားတဲ့စာကိုဖတ်လို့ရပါတယ်အဲ့ဒီနီလန်ကြောင့်ဆက်သားဟာဖမ်းဆီးခံရတဲ့အတိုင်းခေါင်းပေါ်မှာရေးထားတဲ့သတင်းကိုမတွေ့နိုင်ပါဘူး Electronic စနစ်သုံးဆက်သွယ်ရေးနီလန်တွေတိုးတက်လာတဲ့အချိန်မှာဝက်စာရေးနည်းနဲ့ရေးထားတဲ့ဆက်သွယ်မှုတွေရဲ့အရေးပါမှုဟာလည်းပိုပြီးတိုးတက်လာပါတယ်အဲ့ဒီနီးနဲ့ရေးထားတဲ့သတင်းတစ်ခုဟာမသက်ဆိုင်သူတွေလက်ထဲကိုရောက်သွားခဲ့တဲ့အတိုင်းအဲ့ဒီစာကိုသူတို့ဖတ်လို့မရတဲ့အခြေအနေမျိုးပေါ့ကမ္ဘာစစ်ကြီးကာလမှာဂျာမန်တွေရဲ့ဝက်စာနဲ့ရေးထားတဲ့သတင်းကိုမဟာမိတ်တပ်တွေကဖော်နိုင်တဲ့ဇာတ်လမ်းတွေနဲ့ဂျပန်စစ်တပ်ရဲ့ဝက်စာကိုလည်းအလားတူဖော်နိုင်တဲ့ဇာတ်လမ်းတွေအများအပြားရှိခဲ့ပါတယ်အဲ့ဒါတွေဟာစစ်ကာလမှာအလွန်အရေးပါတဲ့အစိတ်အပိုင်းတွေပါပဲစီးပွားရေးလုပ်ငန်းမှာကျွန်တော်တို့အသိပေးခြင်းတဲ့သတင်းကိုလူတွေသိသွားအောင်လုပ်တဲ့နည်းတွေအများကြီးရှိသလိုအဲ့ဓာတွေကိုထိခိုက်စေတဲ့အချက်စွမ်းအားရော့နေသွားစေအောင်ထိရောက်မှုမရှိအောင်ဖြစ်စေတဲ့အနောက်အရှက်တွေလည်းရှိပါတယ်။သတင်းပေးပို့သူအနေနဲ့ကျွန်တော်တို့ဟာမကျွမ်းကျင်တာမျိုးထိရောက်မလုပ်တတ်တာမျိုးရှိတတ်ပါတယ်။ကျွန်တော်တို့ဟာ
အားနည်းချက်မကင်းတဲ့လူသားတွေဖြစ်တဲ့အလျောက်ကျွန်တော်တို့အသိပေးချင်တဲ့သတင်းတွေကိုကျွန်တော်တို့ရဲ့သိမြင်နားလည်မှုကျွန်တော်တို့ရဲ့အတွေ့အကြုံနဲ့ပေးပို့တဲ့လုပ်ငန်းဟာသိပ္ပံပညာတစ်ခုထက်ပိုပြီးကျယ်ပြန့်တဲ့ဝိစာပညာရဲ့ဆံပါတယ်ခမားဟာအကြောင်းလဲတစ်ခုလှုပ်ချင်နေဆိုရင်အဲ့ဒါနဲ့ပတ်သက်တဲ့ဆက်သွယ်မှုတွေခမားလုပ်ရပါမယ်ထိထိရောက်ရောက်ဆက်သွယ်ဆောင်ရွက်တတ်တဲ့ပုံကိုယ်တရားဖြစ်လာစေဖို့အတွက်ကျင့်သုံးနိုင်တဲ့ဤပညာအမျိုးမျိုးရှိပါတယ်။ဩဇာလွှမ်းမိုးမှုအမေရိကန်နိုင်ငံရဲ့သမ္မတဖြစ်ခဲ့ဘူးတဲ့ Teddy Roosevelt ကသမ္မတဘဝကိုလူတွေကိုအနိုင်ကျင့်ရာတရားဟောဆင်မြင့်လို့တုံ့နှုံခဲ့ပါတယ်။အဲ့ဒီနေရာဟာသူ့အနေနဲ့ပြည်သူလူထုကိုဩဇာလွှမ်းမိုးနိုင်တဲ့နေရာဖြစ်ပါတယ်။ Roosevelt အတွက်တော့သမ္မတရာထူးဟာပြည်သူလူထုအပေါ်ဩဇာတက်ရောက်ဖို့နဲ့ပြည်သူလူထုနဲ့နေ့တိုင်းဆက်သွယ်ခွင့်ရဖို့ကူညီပေးတဲ့အင်အားတစ်ခုပဲဖြစ်ပါတယ်။ခမည်းနဲ့တိုက်ရိုက်ထိတွေ့ဆက်သွယ်နေရတဲ့သူတွေအပေါ်မှာဩဇာလွှမ်းမိုးနိုင်မှုဟာသူတို့အပေါ်အမိတ်ပေးစနစ်ကိုကျင့်သုံးတာထက်ပိုပြီးအရေးကြီးပါတယ်။ခမည်းရဲ့ပတ်ဝန်းကျင်ကလူတွေကိုကြဲကြဲပြန့်ပြန့်ဩဇာလွှမ်းမိုးနိုင်မှုဟာခမည်းတို့ကုမ္ပဏီမှာအလုပ်လုပ်နေကြသူတွေရဲ့လှုပ်အားတိုးတက်အောင်ပံ့ပိုးပေးတဲ့နည်းလမ်းကောင်းတစ်ခုပါပဲ။အဖွဲ့အစည်းအတော်များများမှာလူဆွမ်းအားအရင်အမြင့်ဖွံ့ဖြိုးရေးဌာနတွေဘာကြောင့်ထည့်သွင်းဖွဲ့စည်းထားသလဲဆိုတာစဉ်းစားကြည့်ပါအဲ့ဒီဌာနဟာဌာနများစွာအဖွဲ့အစည်းပေါင်းများစွာနဲ့ဆက်ဆံရတဲ့ဝန်ထမ်းအစ်စ်တွေစုဆောင်းမှုအတွက်ပြည်သူလူထုအများစုနဲ့လည်းဆက်ဆံရတယ်ဒါပေမဲ့တချို့အဖွဲ့အစည်းတွေမှာတော့လူဆွမ်းအားအရင်အမြင့်ဖွံ့ဖြိုးရေးဌာနရဲ့ဩဇာတက်ရောက်မှုအလွန်နှေးပါတယ်သူတို့ဟာတိုက်ရိုက်ထိတွေ့သတင်းပို့ချက်မရှိဘဲခန့်မှန်းပြီးလှုပ်ဆောင်နေရတယ်။ဒီဌာနရဲ့လုပ်ငန်းထဲမှာဗန်ဒါရေးလျာထားချက်ရေးဆွဲတာ၊ကုန်ပစ္စည်းအသစ်တွေတီထွင်တာနဲ့ငွေစင်းထိသိမ်းတာတွေမပါပါဘူး။ဒါပေမဲ့အဲ့ဒီဌာနဟာအဖွဲ့အစည်းမှာဖြစ်ပေါ်တဲ့ပြဿနာတွေနဲ့ပတ်သက်လို့ဩဇာလွှမ်းမိုးမှုနဲ့ဂျားဝင်စစ်ဆက်ဖြန့်ပြေမှုတွေကိုအဓိကလုပ်ရပါတယ်။အဖွဲ့အစည်းမှာရှိတဲ့ဝန်ထမ်းအဆင့်အလုံးကိုလိုအပ်တဲ့အကြံပြုချက်တွေပေးရပါတယ်။အဖွဲ့အစည်းအတော်များများမှာဒီဌာနဟာဝန်ထမ်းတွေအပါအဝင်ပြည်သူတွေရဲ့ခိုင်မာတဲ့ချစ်ခင်ယဉ်နိမှုရှိတာရဲ့အဲ့ဒီလူတွေရဲ့ယုံကြည်အားကိုးမှုကိုရယူနိုင်တာရဲ့ဖြစ်ပေါ်လာတဲ့ပြဿနာတွေကိုထိမ့်သိမ်းဆောင်ရွက်နိုင်တာရဲ့ကြောင့်အင်အားခိုင်မာတဲ့အဖွဲ့တစ်ခုအဖြစ်ရပ်တည်လေးရှိပါတယ်။အဲ့ဒီဌာနဟာအင်အားရှိတဲ့နိုင်ငံရေးအာဏာမျိုးကိုမပိုင်ဆိုင်ပေမဲ့လူတွေအထူးသဖြင့်ဝန်ထမ်းတွေကိုဩဇာလွှမ်းမိုးနိုင်တဲ့စွမ်းရည်တော့အပြည့်အဝရှိပါတယ်။ကိုရက်စနစ်ကိုရှာဖွေပါလူတွေကိုကိုရက်စနစ်နဲ့ချိတ်ဆက်ထားတာဟာအဖွဲ့တစ်ခုအတွင်းမှာသတင်းတွေပြန့်နှံ့အောင်လုပ်ဖို့လွယ်ကူစေပါတယ်နယူးယောက်ဒေသဘက်ဖလိုမြို့မှာနေထိုင်သူတို့ကအဲ့ဒီမှာရှိတဲ့အနုပညာအတိုင်းဝိုင်းတစ်ခုအကြောင်းကိုပြောပြရမှာနမူနာအဖြစ်အဲ့ဒီမှာအနုပညာလုပ်ငန်းကိုလုပ်ကြတဲ့သူတွေဆိုပါတော့သူတို့အားလုံးဟာတယောက်နဲ့တယောက်ချိတ်ဆက်ရှိတယ်အဲ့ဒီအနုပညာအဖွဲ့ဟာအခြားအဖွဲ့တွေနဲ့နှိုင်းယှဉ်ကြည့်ရင်ပမာဏအားဖြင့်သေးငယ်ပါတယ်ဒါပေမဲ့သူတို့ဟာကျွန်တော်တွေ့ဘူးသမျှထဲမှာအကန့်စနစ်ဒါမှမဟုတ်ပိုင်းကန့်ခွဲခြားမှုအ ਨੇ ဆုံးအဖွဲ့ပါဒါထက်ပိုပြီးပြောရရင်အကန့်စနစ်မရှိသလောက်ရှားပါတယ်လို့ပြောနိုင်ပါတယ်လို့ရှင်းပြဖို့ပါတယ်အဲ့ဒီလိုကွန်ရက်စနစ်တွေဟာသူတို့နဲ့သက်ဆိုင်တဲ့သတင်းအချက်အလက်တွေကိုအမြန်ဆုံးပြန့်နှံ့စေနိုင်ပါတယ်မဟာမိတ်တွေရှားပါခမည်းပေးကျင်တဲ့သတင်းကိုမြန်မြန်ပြန့်နှံ့သွားအောင်ဘသူတွေကကူညီပါလဲဖြစ်နိုင်ခြေရှိတာကတော့အဲ့ဒီသတင်းကိုခမားနဲ့အလားတူယုံကြည်တဲ့သူတယောက်ကပေါ့ဗျာခမားရဲ့ယုံကြည်ချက်ခမားနဲ့ယုံကြည်ချက်ချင်းတူတဲ့သူတွေကိုရှာပါဘယ်အဖွဲ့အစည်းမှာဖြစ်ဖြစ်ခမားနဲ့အမြင်ချင်းတူတဲ့သူတွေရှိပါတယ်တကယ်လို့ခမားဟာအဲ့ဒီကုမ္ပဏီမှာလူသစ်တယောက်ဖြစ်ခဲ့ရင်လဲခမားလိုလူသစ်တွေထဲမှာခမားနဲ့အမြင်ချင်းတူတဲ့သူတွေရှိနေမှာမလွဲပါဘူးဒါမှမဟုတ်ရင်လုပ်ငန်းရဲ့စိန်ခေါ်မှုတွေကိုအလားတူခန်းစားနေရတဲ့တခြားသူတွေရှိနေအောင်ပါပဲခမားရဲ့အမြင်နဲ့ပတ်သက်လို့ယုံကြည်ချက်တစုံတရာမရှိတဲ့အတိုင်းခမားနဲ့အမြင်ချင်းတူနေတဲ့သူတွေဟာခမားအတွက်တန်ဖိုးကြီးမားတဲ့မဟာမိတ်တွေပါပဲခမားလောက်ကင်မဲ့စီမံကိန်းတစ်ခုဒါမှမဟုတ်အသစ်စတင်တဲ့လုပ်ငန်းတစ်ခုဟာအခြေအနေအရအရေးကြီးနေပြီဆိုရင်ဆက်သွယ်မှုစီမံချက်တစ်ခုရေးဆွဲလိုက်ပါခမားမှာစီမံကိန်းနဲ့ပတ်သက်တဲ့စီမံလျာထားချက်ဒါမှမဟုတ်သတ်မှတ်ရေးဆွဲထားတဲ့အချိန်စရားမျိုးရှိပြီးဖြစ်ပါလိမ့်မယ်။အဲ့ဒါဟာကောင်းတဲ့စတင်မှုတစ်ခုပေါ့။ဒါပေမဲ့အောက်မှာဖော်ပြထားတဲ့အချက်တွေကိုခမားအနေနဲ့တည်တည်ချာချာသိထားခြင်းရှိမရှိစစ်စစ်ပါ။၁ခမားရဲ့စီမံကိန်းနဲ့ပတ်သက်ပြီးအလွတ်တဘောအကြံပြုချက်သုံးသက်ချက်တွေရရှိဖို့အဲ့ဒါဟာခမားရဲ့လုပ်ငန်းတွေဘယ်လိုလဲပတ်နေတယ်ဆိုတာကိုအမှန်တိုင်းသိနိုင်တဲ့အချက်ဖြစ်ပါတယ်။၂ခမည်းရဲ့လုပ်ငန်းအစ်စ်နဲ့ပတ်သက်လို့အဖွဲ့အစည်းရဲ့
ပံ့ပိုးကူညီမှုအဆက်မပြတ်ရရှိဖို့နဲ့၃ခမည်းရဲ့လုပ်ငန်းတိုးတက်မှုကိုအမြဲမပြတ်အစီရင်ခံစာပို့ဖို့ဒါမှမဟုတ်သတင်းပို့နေဖို့လုပ်ငန်းတိုးတက်မှုကိုသတင်းပို့ဖို့ဒါမှမဟုတ်အစီရင်ခံစာပို့ဖို့စီမံတဲ့အခါခမည်းအနေနဲ့သတင်းကောင်းနဲ့ပတ်သက်ရင်သတင်းစိုးတစ်ခုကိုပို့တယ်လို့ပဲအစီရင်ခံတတ်တယ်ပို့တတ်တယ်လို့ခက်ရိုးရိုးကြီးမထင်လိုက်ပါနဲ့သတင်းစိုးတွေကိုတည်တည်ချာချာစစ်စစ်ပြီးထိမ့်ထိမ့်တိမ့်တိမ့်ပို့ရပါတယ်ဒီလိုပြောလို့အဖြစ်မှန်တွေကိုဖုံးကွယ်ထားရမယ်လို့မဆိုလိုပါဘူးအဲ့ဒီလိုထိန်ချမ်းမှုဟာခမည်းရဲ့စီမံကိန်းအတွက်ရောခမည်းရဲ့ဂုံတိတ်ခါအတွက်ပါအန်ဒီရရှိပါတယ်ဒါပေမဲ့သတင်းကောင်းတွေနဲ့တိုးတက်မှုရလဒ်တွေကိုသတင်းပို့တဲ့အခါသတင်းအချက်အလက်နည်းရပါမယ်သတင်းစိုးတွေကိုခမည်းကိုယ်တိုင်သွားတွေ့ပြီးတင်ပြရပါမယ်သတင်းကောင်းတွေကိုတော့တဆင့်စကားတဆင့်ကြားဆိုသလိုအဆင့်ဆင့်တင်ပြသွားတင်ပါတယ်အဲ့ဒီကိစ္စဟာခမည်းရဲ့လှုပ်ဆောင်မှုပုံစံလည်းဖြစ်ပါတယ်ကျွန်တော်အီးမေးလ်တစောင်းပို့လိုက်တယ်။ဒါပေမဲ့ဘာအကြောင်းပြန်ကြားချက်မှမရဘူးဆိုတဲ့စကားမျိုးကိုခမည်းမကြာခဏကြားနေရလို့ဘယ်နှကြိမ်ရှိပြီဆိုတာကိုတော့မှတ်မိမှာမဟုတ်ဘူး။အီးမေးလ်ဟာဆက်သွယ်မှုနဲ့ပတ်သက်လို့အင်မတန်ထိရောက်တဲ့နည်းလမ်းတစ်ခုပါ။အီးမေးလ်ပို့သူဟာတစ်ချိန်ထဲမှာလူအများကြီးနဲ့ဆက်သွယ်နိုင်ပါတယ်။ဒါပေမဲ့အီးမေးလ်ရဲ့ထိရောက်မှုကိုအကြောင်းပြုပြီးမကြာခဏဆိုသလိုလိုအပ်တာထက်ဒါမှမဟုတ်သူ့စွမ်းအားရှိတာထက်ပိုပြီးအသုံးပြုကြတဲ့အတွက်လိုချင်တဲ့အတိုင်းထိထိရောက်ရောက်မဆက်သွယ်နိုင်တဲ့ကိစ္စမျိုးတွေပေါ်ပေါက်လာပါတယ်။မိမိရဲ့ဆက်သွယ်မှုနဲ့ပတ်သက်လို့မိမိကိုယ်တိုင်ကကြွမ်းကျင်မှုရှိရမယ်။ဒီကိစ္စဟာအရေးကြီးပါတယ်။ခမည်းရဲ့ဆက်သွယ်မှုစွမ်းရည်ဟာခမည်းအပေါ်ထားရှိတဲ့လူတွေရဲ့သဘောထားအမြင်ကိုဖန်တီးပါတယ်။အီးမေးလ်ကိုတင့်တင့်နဲ့အတိုင်းအတာအရမှန်မှန်ကန်ကန်အသုံးပြုပါ။ခမည်းအတွက်အရေးကြီးကိစ္စတစ်ခုပေါ်ပေါက်လာရင်အဲ့ဒီအလုံးနဲ့ပတ်သက်တဲ့ပုံကိုနဲ့တွဲတွေ့ပါ။ဒါမှမဟုတ်ခေါ်ယူလိုက်ပါ။email နဲ့ပတ်သက် email နဲ့ဆက်သွယ်မှုတွေအလွန်များနေတဲ့အချိန်မှာခမည်းကိုယ်တိုင်အဲ့ဒီပုံကိုကိုတွတ်တွေ့တာဒါမှမဟုတ်သူ့ကိုခေါ်ယူလိုက်တာဟာအလုပ်ကိစ္စရဲ့အရေးကြီးမှုကိုပိုပြီးပေါ်လွင်စေပါတယ်ပြီးတော့အရင်တုန်းကအသုံးပြုနေကြဆက်သွယ်ရေးနည်းလမ်းအဟောင်းတွေကိုလည်းမမေ့ပါနဲ့哦အဲ့ဒါတွေကိုခမည်းအချိန်ပေါင်းမြောက်များစွာအသုံးပြုခဲ့တာမဟုတ်လားခုချိန်မှာအဲ့ဒီနည်းလမ်းအဟောင်းတစ်ခုကိုအသုံးပြုလိုက်လို့ရရှိတဲ့ထိရောက်မှုဟာဟိုအရင်တုန်းကထက်ပိုပြီးထိရောက်ပါတယ်ဗျာခမည်းကိုယ်တိုင်ရေးပေးလိုက်တဲ့စာကိုလက်ခံရရှိသူဟာခမည်းရဲ့လက်ရေးကိုမြင်လိုက်တာနဲ့စိတ်ဝင်စားသွားပါလိမ့်မယ်။ခမည်းအထက်ကအရာရှိကြီးတယောက်ကဟိတ်ကြီးဟန်ကြီးမဟုတ်ပဲခမည်းကိုရင်းရင်းနှီးနှီးလက်ဆွဲနှုတ်ဆက်ပြီးကျေးဇူးတင်ကြောင်းပြောတာမျိုးဟာခမည်းအတွက်ပိုပြီးတော့အမတ်တရားဖြစ်စေတယ်ဆိုတာကိုသတိရပါ။အခက်အခဲကြုံတွေ့ရတဲ့ကာလမှာစီမံခန့်ခွဲရတာဟာပိုပြီးအစွမ်းပြလို့ကောင်းပါတယ်။ကုမ္ပဏီတစ်ခုအနေနဲ့အခက်အခဲတွေ့ကြုံနေရတဲ့ကာလအတွင်းမှာလုပ်ငန်းတွေပုံမှန်ဖြစ်အောင်ဆုံးရှုံးမှုတွေကြီးကြီးကျယ်ကျယ်မဖြစ်အောင်စီမံခန့်ခွဲနိုင်ဖို့အတွက်ဆက်သွယ်မှုကဏ္ဍအထူးပြည့်ပြည့်ကောင်းမွန်ဖို့အရေးကြီးပါတယ်။ဘာဖြစ်လို့လဲဆိုတော့ခမည်းရဲ့လက်ထက်မှာခမည်းဆက်သွယ်နိုင်တဲ့နည်းလမ်းနှစ်လမ်းသာရှိလိုပါပဲ။ခမည်းရဲ့အဖွဲ့အစည်းဟာအတော်အတန်ကြီးမားတဲ့အဖွဲ့အစည်းဖြစ်ခဲ့ရင်၃လတကြိမ်တိုးတက်မှုအခြေအနေအနေနဲ့အဓိကအရေးကြီးတဲ့အကျညာချက်နမူနာအားဖြင့်လူရင်အားလျှော့ချမှုတွေကိုစာရွက်မှာရိုက်နှိပ်ပြီးစာတိုက်ကပို့လို့ရပါတယ်။လုပ်ငန်းတွေချောချောမောမောလဲပတ်နေချိန်မှာစီမံခန့်ခွဲရတာကဖြောင်းဖြောင်းဖြူးဖြူးရှိပါတယ်။ဖြောင်းဖြောင်းမတ်မတ်လှုပ်ဆောင်လို့ရပါတယ်။အခက်အခဲတွေနဲ့ကြုံနေတဲ့ကာလမျိုးမှာတော့သတင်းစီးဆင်းမှုကိုထိန်းထိန်းသိမ်းသိမ်းလှုပ်ဆောင်ရပါတယ်။ခမည်းရဲ့ဝန်ထမ်းတွေအနေနဲ့သတင်းတရက်ကိုတခြားနေရာတစ်ခုကကြားလာတာမျိုးမဖြစ်စေဘဲခမည်းစီကဒါမှမဟုတ်ခမည်းတို့ကိုကုမ္ပဏီရဲ့တရားဝင်အသိပေးမှုအရသာသိရှိကြပါစေ။နောက်တစ်ဆင့်ဘာလုပ်မယ်ဆိုတာဝန်ထမ်းအားလုံးသိထားကြပါစေ။သတင်းကောင်းတွေကိုထပ်ထပ်တန်တန်အသိပေးသလိုသတင်းဆိုးတွေကိုလည်းအတိအနှံပြောပြပါ။အဲ့ဒီပြောပြတဲ့နည်းကိုအသုံးပြုပြီးအခြေအနေတစ်ခုနဲ့ပတ်သက်တဲ့ကောလာဟလဆက်ရန်တရားကိုဆက်မနှိုးခင်ကပိတ်ပစ်လိုက်ပါ။အထက်မှာဖော်ပြခဲ့တဲ့အချက်တွေကိုအချင်းချုပ်ပြီးပြောရရင်ဆက်သွယ်မှုလုပ်ဖို့အချိန်ယူရပါတယ်။လိုအပ်ချက်နဲ့လိုက်လျောညီထွေရှိမဲ့စီမံချက်ပြုလုပ်ဆောင်ရွက်ပါထိထိရောက်ရောက်ဆက်သွယ်နိုင်ဖို့အတွက်ဘလောက်ကွာဝေးတဲ့ခီးကြီးဖြစ်ဖြစ်ရောက်အောင်သွားပါအခြေအနေနဲ့လူပုဂ္ဂိုလ်ပေါ်မူတည်ပြီးခမည်းရဲ့ဆက်သွယ်မှုပုံစံကိုပြောင်းလဲကျင့်သုံးပါဆိုတဲ့အချက်၃ချက်ပဲရှိပါတယ်စနို Audio Book by Zack က Life Key 3အနေနဲ့တင်ဆက်ထားတယ်ဥလမင်းဘာသာပြန်ရေးသားထားတဲ့လက်တွေ့ဆောင်ရွက်နိုင်မည့်စွန်စူဤလမ်းပြမှတ်တိုင်များစာအုပ်ထဲကအခန်း22ဖြစ်တဲ့ခမားအသိပေးခြင်းတဲ့အချက်ကိုလူတိုင်းသိအောင်လုပ်ပါဆိုတဲ့စာပိုက်လေးကိုတင်ဆက်လို့ပြပါပြီ။ကျွန်တော် Life Key 3ကို Better You by EMS မှာတင်ထားတဲ့ပ
post လေးကိုဖတ်ပြရင်းနဲ့ပဲအဆုံးသတ်လိုက်ပါမယ်။ဒီလိုအချိန်မှာကျမတို့လူငယ်တွေအနေနဲ့စိတ်တက်ကြလို့မဖြစ်ပါဘူး။စိတ်တက်ကြပြီးလက်လျှော့လိုက်တာနဲ့အနာဂတ်ပျောက်သွားမှာပါ။အခုချိန်မြန်မာနိုင်ငံထဲမှာနေထိုင်နေကြတဲ့လူငယ်တွေအားလုံးဟာအနာဂတ်အတွက်ကိုစီကိုစီတိုက်ပွဲဝင်နေကြတာပါ။ဒီချိန်မှာကျမတို့တွေအားလုံးစိတ်တက်တက်ကြွနေရမယ်စိတ်ရောကိုယ်ပါတမာနေရမယ်စိတ်အာရုံစုစည်းမှုအားကောင်းနေရမယ်ဘဝမှာဘာပဲကြုံလာကြုံလာကိုယ်အရှုံးမပေးသေး၍ဘယ်တော့မှမရှုံးပါဘူးလူစားစိတ်နဲ့ဝင်နာဖြစ်မလားပါဝင်နာစိတ်ရှိမှသာဝင်နာဖြစ်မှာပါ Life Key 3ကိုတင်ဆက်လို့ပြီးပါပြီတင်ဆက်ပေးခဲ့တဲ့စာအုပ်ကိုဘာသာပြန်ရေးသားသူဦးလာမင်းကိုရောပို့စ်ကိုရေးသားသူ Better You by EMS မှာမန်အီမဆိုးကို၎င်းအထူးကျေးဇူးတင်ပါတယ်။ချက်ဆောင်သွားသောအာဇာနည်များကိုဥညွတ်အလေးပြုလျက် Audiobook by Set